မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ဦးရီတို့ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီဦးရီတို့အချင်းချင်းအခမဲ့ဖုန်းခေါ်ဆိုခွင့်နဲ့ Viber Shangri-La CSR program Soft for Hope ဆိုတ ဲ့ အစီအစဉ် ကို Sundara အဖွဲ့ နဲ့ ပူးပေါင်း ပြီး ကလေး အယောက် 800 အတွက် UN လှူဒါန်း သွားမှ ဖြစ် ပါတယ် Shangri-La group ဟာ ကမ္ဘာ အနှံ့ မှာ CSR program တွေ ပြုလုပ် နေ သလို ကလေး ငယ် တွေ ဟာ လက် ကို စက်ပြန် နဲ့ စီးတက် တဲ့ အလေး ချိန် ကောင်း အပြင် ကျန်းမာ ရေး နဲ့ ညီ ညွတ် စေ ဖို့ အတွက် Soft for Hope program ကို ကလေး 800 ကျော် အတွက် UN ပြီး ဒုတိယ ချိန် မြောက် ပြုလုပ် ဖို့ စီစဉ် ဖြစ် တာ လို့ ဒေါ် မမ နိုင် က ရှင်းပြ ခဲ့ ပါတယ် Many don't want a maro to call over it, not change out, do the other change out, but no. Many don't want to look over or potion and a native. The nigger or Kaleri Shia Jordan UTV Lodava. Kaleri and Nayali, Dilumuli, Sabiali, Yavi, Lakli, the Chasavi, Jama in a new resolution, that Maro, you a jack up in your ballet. No, Sabia, Nina don't get it, Legion, Yawa, and Kaleri, Madame Kauma. Hodema, Ethery, a don't you get me. ပိုးရှံနေတဲ့စက်ပြာတွေကိုပြန်လဲအသုံးပြုနိုင်မှုနီးလဲရှာဖွေပြီးစက်ပြာဝယ်ယူသုံးဆွဲဖို့ခက်ခဲတဲ့သူတွေအတွက်ပြန်လဲလှူဒါန်းမှုစီစဉ်ကြတာပဲဖြစ်ပါတယ်။စူးလေရှန်ဂရီလာရဲ့ဝန်ထမ်းအင်အား 200 ကလေးငယ်တွေမှာလိုအပ်တဲ့စက်ပြာတွေကိုလှူဒါန်းတာမို့နီးပညာပိုင်းအရာပူးပေါင်းဆောင်ရွက်ဖြစ်ပုံနဲ့အသုံးမလိုတော့တဲ့စက်ပြာတွေကိုအသုံးဝင်အောင်ပြုလုပ်ပြီးလိုအပ်သူကိုလှူဒါန်းတာဟာအလွန်ကောင်းတဲ့လုပ်ရပ်ပါလို့မှတ်ထားတာကဆိုပါတယ်။ဟုတ်ဒီလောက်ကအရန်ကောင်းပါပဲဘာဖြစ်လို့လဲဆိုတော့ဒီအသုံးဝင်တဲ့စက်ပြာတွေကိုအသုံးဝင်တယ်လို့ပြောလောက်လိုက်တာပေါ့နော်။နောက်ပြီးကိုမ